ဒေါက်ဆော်လရေရူဖာဖလာလတနီအင်းနေမီဝဲတာ NUG အကုတ်တခုကလပ်ကျော်စီဝဲတာလပမေတွနေပါတာစုဝဲလအခစုကဘောယူဒုစုနေဒါပဆတ်ဘလော့ဤတတူခုလာပါကဝီဝဲနေလောလဖေဘွာရီထော်ဝဒခီစီရဲ့သောခီရိုခီစီသော်နီ NUG အကုတ်တခုကလပ်ကျော်ဒူဝါလရီလာစီဝဲတာလပမေတွနေပါတာစုဝဲလအခစုကဘောယူဒုစုနေဒါပဆတ်ဘလော့ဤတတူလခုလာပါတော့ကဝီကွေဝဲတာအခင်နေဖဲအဝဲပါချီလို့စည်းကွာလို့အစလော်ခစ်စ်အတားကစော့အစကကြောအဝဲတက်ဖလာဝဲတင်နေလောအဝဲစစ်စစ်ကောဝဲလော်စုကောကလော်အမတ်ပရီဘလော့တာတဖူးဤအစုဟီပါလော်အဟုဝဲလော်ဟော်ခုလို့ဖာအဂီဘတ်တူလော်ပါအမညာကထရထော်အစုနော်ကြီးစီကောတင်နေလော်ပါခုနေလောအဝဲတက်ရှဲဖလာထော်ဝဲလော်ပေမေတို့နေပါကလော့ခါကဘောယူဒုစုနေပတာပဆတ်ဘလော့ဤပေမေတဲလကေရီတီစုမညာခူလာတာကရတကလူပဲတော်ခူလာပါနေကဝီကတဲ့ကွေဝဲတာနေလောပါမနူအခုလည်းနေပကွာကေပတာပဆဖို့တဖာတာဝစကတော်ခဲဤတော့ဒီပနာဟူတာကစော်လဘာတာခုစီညာအော်အစုံနေပျော်စုဖူးဤမိမိလကခုရဲ့ဝဲလဟခုလို့တကပါနေအခီအပါလကခုရဲ့ဝဲတူလပါလောတာရတမီဤအဖောခုအဝဲပါဖလာထော်ဝဲအတတိခိချီလအမီတသုကောကတ်ဖူးဤထာထော်အစုအနော်ကြီးတနေလပါခီအစုလဥပါစရဖာတာလေအသာသဟောလကဒိတာဟောတူလဘတော့တဲ့အဒုဒုစီကောတာလစီကောကအဟောလဘနေပစီညာပါစီကောနေလောလောချစီရဖိုင်အဟုကွာဖဲတာကမအသပွားမီစီကစီတာဝဲအဝဲစီကိုဥရဆုကလလောလောလောစီနောတလောမအဟောခါလောဝဲတာတာတီလောဝဲတာမီပူစုချိပုကောဖုကမလောဥတဆုတာလောတော့PDF တဖာအတာလောတော့ကဘောယူဒုစီလအပွေဝဲလရုရှားဥတဖာဒေတာကုတရိခုကလခါအစုံနေလောအခုပမဟာဝကွေအတကူတရိခုကလတခိုင်ဤမိနေတော့ပမလဲ့ထောပတပတပရာဟောကောမိနေတော့သုကောကတဖူဤကလောပေါ်ကွေပဲသပွားကြတယ်နော်ဘာခါတော့တကြီးဤပဒုစီညာဝဲချီဥကောကတဖာစီကောနေနော်ကတော်ခဲဤလက်ကြတော့စတော့လောကီလကဘောယူအတမပြီမဖူအောပဟေချသစီညာစုချီပုကောဖုကမလောဥတော့ပစီညာပါစီကောလဤအရုတနောဦးနေတဆုကဝဲလအခကဘောယူအဝဲဖဲအခရစီကောနီလောလေတာဒောစဒေလောကီသလကဘောယူတဟဲခါလောဟဲတေလောမီပူအောပိဟေဝဲတဟေပလော earth warning တာဂီတဖာစုတိပုကောဖိုကမလောဦးနေလောဒီနေဆိုဖဲလကဘောယူဟဲခါလောတဆုကကြောဒီဆိုတစီတပွားကစရာလောဝဲအောပမဲဝဲဒုသူဝဂျိုဒော့ဝီဖိုတဖာလောကူအောတပလောသခေါပလောခုပတာဘူလောဦးတဲ့တော့ကိုပဒုစီညာတော့မတ်စကိုချတော့အဝဲစီလကလေးဒီဆိုဤအပူစီကော်လာပတာစုကွယ်လခကဘောယူဤမေအိုလီဒါကေယပတဲ့တို့တဲဖလူဖလူဖလာဖလာလပိုအိုတော့ပကလခကဘောယူလီလော့တီလော့ဆဲပါပဒုပဒါမီစီညာဝဲလပတာစုကွယ်စီတဖာဤအိုလီနေအဝဲစီကပလော့အစအာထော်နေလောအခုနေတာစုကွယ်လကရအိုဖာနေအဝဲလီ ERO စီတဖာစီကော့ဒီအမီဝဲတာပစုမူးတဖာအစို့တာစုကွယ်လကရအိုဖာစီကော့အဝဲစီကောနေလားဘာသာတော့ဘကဘာဖူးော်လက်အကလုအကလဲပဲပါလို့အခေနေကိုတိုခိုကလပတော့ဒူဝါလရီလာတေဖလာထော်ဝဲတာနေလားပစီညာပါစီကောလအန်ယူဂျီပဒိုခေထော်တေလီဝဲတာမဆလောတီကောကလကဆော်ထွဲမဆောအဝဲစီကလခကဘောယူဂျီဆိုအခသုကောကဘောယူဒစ်စအဝစီကောနေလားအန်ယူဂျီအကိုတိုခိုကလပတော့ဒူဝါလရီလာဒေါ်ခေစီအတကဆော်ဝဲကလအတတိလိုသကုဒါဝမူအီတကြီးပါနေတကရာလော်ဒုစီညာနဟုပါစုချေဖို့ကောဖို့ကမလအကင်းနေမြေတဒုစီညာနေလောတောက်စော်လို့တနည်းအိကမီဝဲတာပွေလောW